မင်္ဂလာပါရှင်။စံကုန်ခေတ်တက်ကနေပြန်လေကြိုဆိုလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ကုလသမဂ္ဂကထိရောက်သောရေးယူမှုပြုလုပ်ပေးရန်တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအတွင်းစစ်တပ်ကအတင်းကျပ်စစ်သား အေဗီလာစက်ခွန်ရီရဲ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှစီးပွားရေးနဲ့လူမှုရေးကောင်စီရဲ့2020လေးခုနှစ်လူငယ်ဖိုရမ်နဲ့ဆက်ဆက်အစည်းအဝေးမှာ၎င်းကအထက်ပါတိုင်တင်ပြပြောဆိုခြင်းဖြစ်ကြောင်းသိရှိရပါတယ်။စစ်တပ်ရဲ့တရားမဝင်သောအတင်းကျပ်စစ်သား စံနာကိုဗဟိုပြုလျက်မြေတူတအူးတယောက်ကိုမှမချန်လက်ရည်မှုနဲ့အညီလိုအပ်တဲ့ထိရောက်သောအရေးယူမှုများကိုအလင်းမြန်ဆောင်ရွက်တင်မှာကြောင့်ဥကြုံမှုထွန်ကတင်ပြတောင်းဆိုပါရယ်မြန်မာနိုင်ငံမှာ2019ခုနှစ်ဖေဖော်ဝါရီလမှစတင်ခဲ့တဲ့မအောင်မြင်သောတရားမဝင်ဆရာနာသိမ်းမှုကြောင့်မြန်မာလူငယ်လူရွယ်များအနေနဲ့စားနပ်ရိက္ခာမလုံလောက်မှုနဲ့ဆင်းရဲနွမ်းပါမှုတို့ကိုရင်ဆိုင်နေရကြောင်းစင်စင်အား
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။ဒီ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 နေ့ကတော့ဒီနေ့ပဲဖ
တဲ့အတွက်တနက်နေ့ပြစ်ခတ်ဖမ်းဆီးခဲ့ရပါတယ်ဟုအကျဉ်းဥစည်းဌာနနဲ့နှိစက်သူတအူးမှပြောကြားပါရယ်။ထောင်မှထွက်ပြေးသူ၃ဦးအနက်တအူးကိုထွက်ပြေးနေစမှာထောင်ဝင်တန်းများကဖမ်းမိခဲ့ပြီးတအူးမှာနေရန်ပေါ်အတက်မှာပြုတ်ကျ၍လက်ကျိုးသောဒဏ်ရာဖြင့်ဖမ်းဆီးရမိကအပြင်သို့ရောက်သွားသူတအူးကိုတနက်ဖြန်ပြစ်ခတ်ဖမ်းဆီးခဲ့ရခြင်းဖြစ်ကြောင်းသိရပါရယ်။ထွက်ပြေးသူများသည်ပြီးခဲ့တဲ့21ရက်နေ့ကစစ်ကောင်စီရဲ့လူငင်းချမ်းသာခွင့်ပေးရမှာပါဝင်ခြင်းမရှိတဲ့အတွက်ကျေနပ်မှုမရှိသောကြောင့်ယခုကဲ့သို့နိုင်ငံကျော်ကထွက်ပြေးရန်ကြိုးစားခြင်းဖြစ်ကြောင်းအချင်းဦးစီးဌာနနဲ့နှိစက်သူများ၏အဆိုအရသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာစစ်တပ်ခေါင်းဆောင်တချို့ကိုနိုင်ငံတကာကတန်ခတ်အရေးယူထားသဖြင့်လက်တွဲဆောင်ရွက်ရန်အကန့်အသတ်ရှိဟုဘင်္ဂါဒေ့စစ်ဦးစီးချုပ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာစစ်တပ်ခေါင်းဆောင်တချို့ကိုနိုင်ငံတကာတန်ခတ်အရေးယူမှုများပြုလုပ်ထားသည့်ဖြစ်ရာ၎င်းတို့နှင့်လက်တွဲဆောင်ရွက်ရမှာအကန့်အသတ်ရှိသည်ဟုဘင်္ဂါဒေ့စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးရှာဖီဟူဒိန်ကပြောကြားလိုက်ကြောင်းဒါကာထရီဘျူးသတင်းတရမှဖော်ပြထားပါသည်။ကာကွယ်ဆိုင်ရာတန်ခင်းတမန်ခင်းဆိုတဲ့ခေါင်းစဉ်ဖြင့်အေဗီလာ၁၈ရက်နေ့ကကျင်းပတဲ့ရွှေနေပွဲတရမှဗိုလ်ချုပ်ကြီးရှာဖီဟူဒိန်ကယခုကဲ့သို့ပြောကြားခဲ့ခြင်းဖြစ်ပါသည်။မြန်မာအရေးနဲ့ပတ်သက်လို့မြန်မာစစ်တပ်ခေါင်းဆောင်တွေကိုကျွန်တော်တို့ဒီထက်ပိုဆက်သွယ်အောင်ဆောင်ရွက်လို့မရဘူးလားဆိုပြီးအကြမ်းပြုထားတာတွေရှိပါတယ်။တကယ်တော့ကျွန်တော်တို့လည်းနိုင်တဲ့ဘက်ကနေအစွမ်းကုန်ချိတ်ဆက်ဆောင်ရွက်နေတာပါ။ဒါပေမဲ့မြန်မာစစ်တပ်ခေါင်းဆောင်တချို့ကိုနိုင်ငံတကာကတန်ခတ်အရေးယူမှုတွေချမှတ်ထားပါတယ်။ဒီတော့ဒီလိုမျိုးသူတို့နဲ့ချိတ်ဆက်ဆောင်ရွက်တာလုပ်ရင်ကျွန်တော်တို့အတွက်လည်းအခက်အခဲကြုံရနိုင်ပါတယ်ဟုဗိုလ်ချုပ်ကြီးရှာဖီဦးဒင်းကပြောကြားပါတယ်။အလုံးကမိတ်ဆွေတွေပါပဲတယောက်ပြောဖို့နောက်တယောက်ကိုသွားရန်ရှာလို့မရပါဘူးဒါဟာကျွန်တော်တို့သတိပြုရမယ့်အခြေအနေဖြစ်ပါတယ်ဟုလည်းသူကပြောပါတယ်ယခုဆွေးနွေးပွဲကိုဘင်္ဂလားဒေ့ရှ်နိုင်ငံတကာနဲ့မဟာဗျူဟာလေ့လာရေးအင်စတီကျူကစီစဉ်ကျင်းပပြီးရှာဖီဦးဒင်းကိုပါအထူးဧည့်သည်ဖြစ်ဖိတ်ကြားခဲ့ခြင်းဖြစ်ပါတယ်ဆွေးနွေးပွဲသို့အစ်ဘက်ဆိုင်ရာအရာရှိကြီးများဝင်ကြီးဌာနအရာရှိများတန်တမန်များပညာရှင်များကျောင်းသားများအပြင်သတင်းမီဒီယာများပါတက်ရောက်ခဲ့ကြကြောင်းဘင်္ဂလားဒေ့ရှ်သတင်းများမှဖော်ပြချက်အရသိရပါတယ်ပြီးခဲ့တဲ့လများတွင်ဘင်္ဂလားဒေ့ရှ်ရခိုင်နယ်စပ်မှာအာရိခတ်တော် AA နဲ့မြန်မာစစ်တပ်အကြားတိုက်ပွဲများအပြင်းထန်ဖြစ်ပွားလျက်ရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုပြေးဝင်သွားတဲ့မြန်မာတပ်ဖွဲ့ဝင်များလည်းရာပေါင်းများစွာရှိနေပြီဖြစ်ပါတယ်။
2022年5月26日，宁夏市的飞飞拉镇内山片周边，平安镇南岸转过边缘的石岗寺宅块为东阳桥区开发的。那是一批拉砖马来，边缘拉的石岗寺宅，当内阳桥社区新的庇护，平安镇内山上的BGB业边家业亚西。乡里府是两个标价差涨的需要话的。在了镇设备面的人造假如，2022年到南宋里拉镇石岗寺个里长大开幕，正以困难压制着地皮楼开的停工镇设备话的。 เนี่ยเพียงใจเป็นยามาสิ่งยามเช่นนั้นเนี่ยสิ่งสิ่งที่ลีจางก็ได้ที่ก็ต้องเปลี่ยนไปในท้องนั้นสิ่งลีเป็นสังเกตุสิ่งแค่สามาพบยาวไปสิ่งสิ่งที่จะเลี้ยงเช่าใจน้องเพียงแต่ในปีนี้เนี่ยมาปุ่งใจได้แค่เรื่องสบายในเงี้ยเนี่ยมาสิ่งมีใจนี่เลยจะคุณเนี่ยมาเลยสิ่งสิ่งที่จะต้องที่ก็ต้องมุ่งมาเลยที่ยึดดูแลในเช่าที่ชีวาไป สกาวสิ่งเจ้าเป็นลีจางใจใครมุ่งพิโลนัยบ่ด้วยเอ็นดี้เจ้าเป็นเจ้าเอ็นดี้อันนั้นมาคุณยิ่งท้าเป็นมุ่งยาพิโลเป็นนี่เลยลูกสิ่งแค่สามาพบยาวไปเอ็นดี้อันนั้นเหรอยามาเสด็จอาเซลันเนี่ยพิสิมยาเลี้ยงเสด็จพิสิมยายังชาเจนี่เป็นยาเสียมีเซลันเนี่ยพิสิมยาเนี่ยลองจากเสียมียาช้าไปเจนเสบสัญญาลิจิยตันเนี่ยมาปูชาเป็นนี่จ้าเจสต์เดฟอร์มยามาเอสโอยาดิชิอาไป สกาวสิงห์ใจเป็นยามาชมยานในอินไซน์ยาตพิษเสด็จตาบีตุมยาปอจำพมุมยาโกปูโมโตมีจุลนลานิจาคุณลาตมะกาลูกคุยกับสิเยลุลเลตอสงเซนสิเยก็มาเชงอ่ะปีเกเรลาจวบาตรีเปทบียนท่าจาวติชิอาบารีสกาวสิงห์ตรุยอาตาเจลิจางอตงพิวบิโรอพิเมพิดูรีเอตโออินซิเซนิโกพิเอซีบีชมเมเมนิราหุสวารี ทุกอย่างจะทำอย่างพอมาจำเป็นมุมยาชินีเรียกยามานั่งเงาตัวลองซาสีอาปาวิจะยามมวยและในเขยามยานีเสียต้องสาวเปียสิมยายังชามุโกมาพิวโลใจเย่ลูกคุยกับสิกาใจโจท่าจางเลยติชิอาบารี